အမျိုးသားရေးကြီးဆိုတဲ့ဂရိလွတ်တော်မှာလူသိများကြော်ကြားတဲ့အမျိုးသမီးတရားသူကြီးကာတာရီနာစာကယ်လာရိုဖော့လော့ကိုသမ္မတအဖြစ်ထောက်ခံပေးအများပြပေးပြီးနိုင်ငံသမိုင်းမှာပထမဆုံးအမျိုးသမီးနိုင်ငံခေါင်းဆောင်ဖြစ်ဇန်နဝါရီလ22ရက်နေ့မှာရွေးကောက်တင်ပြောက်လိုက်ပြီးပဲဖြစ်ပါတယ်။ဟယ်လနစ်လွတ်တော်မှာကာတာရီနာကိုလွတ်တော်မှ263ဦးကထောက်ခံပြီးလိုအပ်တဲ့မဲ200ထက်တိတိတသာပိုလွန်တဲ့ထောက်ခံမဲနဲ့ရွေးကောက်ခံခဲ့ရတာလည်းဖြစ်ပါတယ်။ Conservative တွေဖြစ်တဲ့ New Democracy အစိုးရအဖွဲ့ဝင်တွေပြင်လက်ဝဲရင်းအတိုက်ခံစာရီဇာပါတီနဲ့ဗဟိုလက်ဝဲ Movement for Change ပါတီဝင်အာလုံနီပါရဲ့ထောက်ခံမှုကိုရခဲ့တာပါ။ဝန်ကြီးချုပ်ဖြစ်တဲ့ကိုင်ရီယာခို့စ်ကဒီကနေ့မှာဂရီဟာခစ်တစ်တရက်စီကိုရောက်ခဲ့ပါပြီ။နိုင်ငံဟာ23ရာစုရဲ့ဆယ်စုနှစ်သုံးစုမြောက်ကိုအမျိုးသမီးသမ္မတနဲ့အတူဝင်ရောက်ခဲ့ပါပြီလို့လည်းပြောခဲ့ပါတယ်။ကာတာရီနာဟာဂရီပြည်သူတွေကိုစုစည်းပေးတဲ့ကြီးမြတ်သူအဖြစ်လဲဝန်ကြီးချုပ်ကရည်ညွှန်းပြောဆိုခဲ့ပါသေးတယ်။လွတ်တော်ဥက္ကဋ္ဌကွန်စတန်တီနိုအနေနဲ့ကာတာရီနာကိုခန့်အပ်မှုကိုတရားဝင်ကြေညာမှာဖြစ်ပြီးကာတာရီနာအနေနဲ့လက်ရှိသမ္မတပရိုကိုဗစ်ပါပလိုဖောလို့စ်ရဲ့ပထမဆုံးနဲ့တကြိမ်တည်းသောသမ္မတသက်တမ်းကုန်ဆုံးမဲ့နေ့ရဲ့နောက်ဆုံးနေ့ဖြစ်တဲ့မတ်လ23ရက်နေ့မှာယာဒူးတာဝန်ကိုစတင်ထမ်းဆောင်တော့မှာလည်းဖြစ်ပါတယ်။